အဲ့တော့ကျွန်တော်တို့ဒီ Photoshop ထဲမှာပေါ့နော်ဖုန်းထဲကနေပြီးတော့ဟိုတချို့ကြလို့ရှိရင်မှတ်ပုံတင်လေးတွေကိုဗျာဟိုဓာတ်ပုံလေးနဲ့ရိုက်ပြီးတော့ Viber ကနေပို့ထားတဲ့ဟာရှိတယ် Messenger ကနေပို့ထားတဲ့ဟာရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကို A4 တက်မျက်နှာထဲမှာအခုလိုမျိုးရှေ့နောက်လေးပြန်ပြီးတော့စီခိုင်းနေဆိုရင်ကျွန်တော်တို့ဘယ်လိုစီမလဲပေါ့အဲ့ဒါလေးကိုကျွန်တော် Photoshop မှာလုပ်ပြပေးပါမယ်လွယ်ပါတယ်ပေါ့နော်ဆိုတော့အဲ့ဒီမှတ်ပုံတင်လေးတွေကိုကျွန်တော် Google ကနေပဲရှာပြီးတော့လုပ်ပြပါမယ်အဲ့တော့ Google မှာမှတ်ပုံတင်လို့ရိုက်ရှာလိုက်ရင်အခုလိုမျိုးလေးထွက်လာလိမ့်မယ်ပေါ့နော်ဒါလေးပေါ့အဲ့ပုံမှန်ဆိုတော့နှစ်ပုံပေါ့နော်ကိုရှိမှာကိုရဲ့ဆိုင်မှာဟို print လာထုတ်လို့ရှင်တော့ဒါနှစ်ပုံဖြစ်လိမ့်မယ်ဒါတော့တစ်ဖက်ကနေပေါ့နော်တစ်ဖက်ကနေတို့ Viber နဲ့ပို့ထားတဲ့ပုံလေးတွေပေါ့ရှေ့မျက်နှာစာကိုတို့ဓာတ်ပုံရိုက်ပြီးတော့တစ်ပုံပို့မယ်ပြီးတော့နောက်မျက်နှာစာအတွက်ကတစ်ပုံပေါ့နော်နှစ်ပုံအဲ့ဒါကိုကျွန်တော်တို့ကဒီ Photoshop ထဲကိုထည့်ပြီးတော့အလင်းမောင်တွေပါချိန်သိမ်းလဲချိန်တချို့ကလည်း black and white ထုတ်ချင်တဲ့သူတွေလည်းရှိတယ် black and white ကတော့လုံးဝအဆင်ပြေတာပေါ့နော်မြန်လဲလုပ်ပေးရတာဆိုတော့ဒါလေးကိုကျွန်တော်တို့ဒါ A4 ထဲမှာရှေ့နောက်နော်ရှေ့မျက်နှာစာအောင်နောက်မျက်နှာစာအောင်စီပြီးတော့ထည့်ပါမယ်အဓိကတော့ကျွန်တော်တို့ဟိုဒီဟာတွေကိုမလိုတဲ့အသားတွေဖြတ်ပြီးတော့ချုံးချက်တွေလုပ်ပေးရုံပါပဲနော်ဒါလေးပါပဲအဲ့တော့ဒါလေးကျွန်တော် right click copy ယူပြီးတော့နော် right click ထောက်ပြီးတော့ copy image နှိပ်လိုက်မယ်ပြီးတော့ Photoshop ထဲသွားမယ် file ထဲက new ခေါ်လိုက်မယ်ကျွန်တော်အဲ့မှာ A4 လေးခေါ်လိုက်မယ်နော် international paper မှာ A4 resolution 300နဲ့နော် print ထုတ်မယ်ဟာဆို resolution 300ဒါအဲ့တော့အဲ့မှာ control နဲ့ V နဲ့ပေးချလိုက်မယ်ဒီပုံလေးကိုကျွန်တော်ဆွဲပြီးတော့ချိန်လိုက်မယ်အဲ့နှစ်ခုကိုကျွန်တော်ခွဲမယ်လေအပေါ်အဲ့တော့အောက်ကပုံကိုကျွန်တော် rectangular marquee 2နဲ့အောက်ဒီအပိုင်းလေးကို selection ပေးပြီးတော့သူကမူရင်းထဲကနေခွဲထုတ်ချင်တယ်ဆိုရင် control ရဲ့ shift ကဖိထားပြီးတော့ J ကိုနှိပ်ပေးရတယ်အဲ့ဒါဆိုရင်မူရင်းထဲကနေသူကကွဲတော့အပေါ်တစ်ပုံအောက်တစ်ပုံဖြစ်သွားပါဘောနော်ဆိုတော့အောက်အပေါ်ပုံလေးကိုကျွန်တော်တို့အရင်ပြင်မယ်ဒီရှေ့မျက်နှာစာပေါ့အဲ့တော့မလိုတဲ့အပိုင်းတွေကိုကျွန်တော်တို့လုပ်နေကြတဲ့အတိုင်းပဲ rectangular marquee 2နဲ့ selection ပေးပြီးတော့ဖြတ်လဲရတယ်ဒါမှမဟုတ်ဒါတွေကညီလားမညီဘူးလားသိချင်တယ်ဆိုတော့ guideline လေးချပါနော်ဒီမြင်းလေးပေါ့ guideline လေးချအပေါ်ပေတန်ကနေပြီးတော့လေ guideline တွေဆွဲချလို့ရတယ်တချို့ပုံတွေကြတော့ဗျာဖုန်းနဲ့ဓာတ်ပုံရိုက်တာဆိုတော့တချို့ကြတော့ဟိုတအားစောင်းနေတာမျိုးလည်းရှိတယ်ဗျာစောင်းနေတော့ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့စောင်းနေတဲ့ပုံဆိုရင်ကျွန်တော်တို့ကထားပါတော့ control D နှိပ်ပေါ့နော် control D နှိပ်ပြီးတော့ right click ထောက်ပြီးတော့အဲ့မှာ distort ပေါ့နော် distort ကကြတော့သူကအနားတစ်ဖက်ချင်းစီကနေဆွဲကားတယ်ဒီလိုစောင်းနေတဲ့ဟာမျိုးရှိလိမ့်မယ်တချို့ဆိုလို့ရှိရင်လေဆိုတော့တထောင်စီကနေကျွန်တော်တို့ဒီမှာအခုလို guideline လေးချထားတဲ့အခါကျတော့ညီလားမညီလားကျွန်တော်တို့ဒီလိုမျိုးပြန်ပြီးတော့ဆွဲကားပေးလို့ရတယ်distort ကဘာလဲဆိုတော့အနားတစ်ဖက်စီပေါ့နော်ဒီ point တစ်ခုစီကနေကျွန်တော်ချုံချဲလောက်တာ screw ကကြတော့ဒီလိုမျိုး dead ပေါ့နော် dead အောက်ကိုဆင်း dead အပေါ် dead အဲဆိုတော့အဲ့လိုမျိုးလုပ်ပေးရပါတယ်ဒီပုံကတော့နည်းနည်းဘာမှတိတ်လို့စရာတော့မလိုဘူးဗျအဲ့တော့ဒီမှာမလိုတဲ့အပိုင်းတွေကို rectangular marquee 2နဲ့ selection ပေးပြီးတော့ delete လုပ်ပေးရုံပဲ selection ဖြုတ်တာတော့ control D နဲ့နော် okay ဒီလိုဖြတ်ပေးရုံပဲအပိကျွန်တော်နောက်တစ်ပုံလုပ်ပြမယ်နည်းနည်းလက်ဝင်မယ်ဟာလေဆိုတော့ဒါအတဲ့ဆိုတော့အဆင်ပြေတယ်ဗျဆိုတော့အပေါ် size နဲ့ညီကျင်တယ်ဆိုရင်တော့ဒီကောင်နည်းနည်းချုပ်ပေးမှာပဲရမယ်တေချာကွက်တိကြခြင်းတော့အပြင်မှာရှိတဲ့မှတ်ပုံတင်တစ်ခုကိုပေတန်းနဲ့အလျားနဲ့တိုင်းလိုက်ပေါ့တိုင်းပြီးတော့အဲ့အလျားအနံရဲ့ size အတိုင်းကိုကျွန်တော်ဒီမှာ file တစ်ခုခေါ်ပြီးတော့ဒီပုံတွေကိုထည့်ပြီးမှကျွန်တော် cropping ဖြတ်ချလိုက်အဲ့ဒါဆိုရင်တော့အပြင်ကမှတ်ပုံတင် size အတိုင်းထွက်တယ်ပေါ့နော်ကျွန်တော်တို့ကဒါမတိုင်းတော့ပါဘူးဒီလိုလေးရပြီအဲ့တော့အပေါ်အောက်ဒီပုံလေးအောက်ချလိုက်ဗျာဆိုတော့ဒီလိုလေးဆိုတော့ guideline လေးတွေဖြောက်ခြင်း control key ကိုဖိထားပြီးတော့ wizard နှလုံးပေါက် key ကိုနှိပ်လိုက်တော့ပျောက်သွားလိမ့်မယ်ဆိုတော့ဒီနေပေါ့နည်းနည်းချဲ့ပေးရင်လည်းချဲ့ပေါ့နော်โอเคဒီလိုသွားတယ်တချို့မှတ်ပုံနေကြတော့စာမပေါ်တာမျိုးရှိတယ်လေဟိုတအားမှိန်နေတဲ့ဟာပေါ့အဲ့ဒါဆိုရင်ကျွန်တော် control J နဲ့ပွားပြီးတော့ရင်ဒီမှာအဲ့ဒီအောက်ကဒီပုံလေးကိုပေါ့နော်အပေါ်ဆုံးကျွန်တော်ပွားလိုက်တဲ့ layer ကိုထောက်ပြီးတော့ဒီမှာ blending mode တွေကစားပေးလို့ရတယ် multiply လို့ပါတော့ထားကြည့် multiply ဆိုပို့ပြီးတော့နှက်သွားလိမ့်မယ်နောက် overlay လို့နော်ပြီးတော့ screen တို့အဲ့ဒါတွေလိုက်ပြီးတော့ပြောင်းကြည့်လို့ရပါတယ်အခုကျွန်တော်မှာ overlay ဆိုရင်ပို့ပြီးတော့စာထင်းသွားတယ်အဲ့ဒါကိုတာကြီးထင်းတာမလို့ချင်း fee နည်းနည်းပါညာပြန် short ပေါ့ပြီးအဲ့တစ်ခုကို control E နဲ့ပေါင်းလိုက်ပေါ့ဒါလည်းအဲ့လိုပဲ control J နဲ့ပွားမပေါ်တဲ့ပုံကိုပြောတာနော်ဒီပုံကတော့ပေါ်ဟိုစာဖတ်လို့ရတယ်ဆိုတော့အဆင်ပြေတယ်ဆိုတော့ overlay ပေါ့ overlay လည်းအဆင်ပြေတယ်နော် okay ဆိုတော့ပေါင်းလိုက်ပေါ့အဲ့တော့နည်းနည်းလင်းရင် control L level ခေါ်ပြီးတော့ဒီမှာ mid tone တွေဆွဲတင်ပေးလို့ရတယ် highlight တွေဆွဲတင်ပေးလို့ရတယ်ဒီကောင်နေနည်းနည်းပြန်ချောက်ဆိုတော့လည်းမျိုးကြီးသွားတယ်ဆိုတော့အောက်ကဒီဟာလဲလိုပဲ mid tone ကိုဆွဲတင်ပြီးတော့ရင်ဒီနောက်က highlight တွေဆွဲတင်သူနည်းနည်းချပြီဆိုတော့ဒီလိုမျိုးအကြည့်ကောင်းအောင်တော့ကျွန်တော်လုပ်ပေးရမယ်အဲ့တော့ဒါကကျွန်တော် color နဲ့ထုတ်ချင်တဲ့သူတွေတက်ပေါ့နော်အဲ့တော့ပြီးတော့ကျွန်တော်အဲ့နှစ်ခု group ဖွဲ့ပြီးတော့တစ်ခါ group ကို control J နဲ့ပွားလိုက်မယ်အပေါ် group ကို group ပြန်ဖြုံမယ် control shift G နဲ့ black and white ပြောင်းရင်လွယ်တယ်ဆိုတော့ဒီပုံလေးကိုထောက်ပြီးတော့ control shift ကိုဖိထားပြီးတော့ U ကိုနှိပ်လိုက်
အဲ့ဒါ black and white ဖြစ်သွား control shift ဖိထားတယ်ယူနေတယ်ဆိုတော့ဒါ print တန်းထုတ်လို့ရသွားပြီဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်တစ်ပုံလုပ်ပြမယ်နောက်နည်းနည်းဟိုခတ်မယ်ထင်တာပြီဒါလေးပေါ့ဒါဆိုစောင်းနေတွေ့လားအဲ့လေးလုပ်မယ်ရှင်းမျက်နှာစာပဲလုပ်ပြလိုက်ပါနော်ဒါဆိုစောင်းနေအဲ့တော့တဲမတဲ့သိရအောင်ကျွန်တော်ဘာလုပ်မလဲဆိုပေတန်လေးတွေဘီနာကန့်ပြီးလိုက်အဲ့တော့ဆောင်းနာဂိုင်လိုင်းလေးကျွန်တော်ပြန်ပြီးတော့ဖြုတ်လိုက်မယ်အဲ့တော့ဒီပေါ်ဂိုင်လိုင်းကိုဒီနားလောက်လာထားလိုက်မယ်ဒီဘက်ဂိုင်လိုင်းကိုဒီဘေးအတိထားမယ်အပေါ်ဂိုင်လိုင်းကိုကျတော့ဒီအမှတ်လောက်ထိထားမယ်လေဒီတယောက်ကကျွန်တော်အောက်ကိုချုပ်ဟိုချဲ့ပေးရမှာဆိုတော့โอเคဒီလိုရပြီဆိုရင်ကျွန်တော်တို့ control D နဲ့ပြီးတော့ရင် right click ထောက်ပြီးတော့ distort ဆိုတဲ့ဟာကိုရွေးတယ်ဆိုတော့ဒီဘေးမှာသူကနည်းနည်းဒီဘက်ကိုယားနေတယ်လေဆိုတော့အဲ့ဒါကိုပြန်ပြီးဒီဘက်ကိုနည်းနည်းကားမယ်ဒီ guideline နဲ့ညီသွားတဲ့အထိပေါ့ပြီးဒီဘက်လည်းနည်းနည်းကားမယ်အဲ့တော့အပေါ်ဒီပါကျွန်တော်တို့တေချာကြည့်နော်ဒါဆိုအောက်ကိုနည်းနည်းကားပေးရမယ်โอเคဒါဆိုတဲ့သွားပြီအဲ့တော့မှ rectangular marquee to use selection ပေးမယ် keyboard ကနေဟိုဟာ delete နေပြီးတော့ဖြတ်guideline တွေရှုပ်နေ control နဲ့ width စာနှလုံးပေါက် key နဲ့နေပြီးတော့ဖြတ်လိုက်လို့ရပါတယ်အဲ့ဒါတော့မှတ်ပုံတွေလုပ်ပြတာဗောနော်အဲ့တော့တကောင်စင်းစာရွက်တွေအဲ့လိုမျိုးဖုန်းနဲ့ဓာတ်ပုံရိုက်လာပြီးတော့ legal ထဲမှာရှင်းအောင်ပြန်ထည့်မယ်ဆိုလဲဒီတိုင်းပါပဲ legal စာရွက်မှာစီပြီးသွားရင်တော့ကျွန်တော်နှစ်ကြောထုတ်အောင်ပါလေဟိုအပြင်ကဒီတကောင်စင်းဒီစာရွက်တိုင်းဗောနော်နှစ်ကြောစာရွက်ကိုထုတ်ပေးရမယ် legal site နဲ့ပေါ့ဒီလိုမျိုးရသွားပြီအဲ့တော့မှနည်းနည်းထပ်ပြီးတော့ပို့ပြီးတော့ event ကြရင်တော့ဒီ filter ထဲမှာ camera raw filter ဆိုတာရှိတယ်ဆိုတော့အဲ့မှာသွားပြီးတော့ပြင်လို့ရတယ်ဒီနေရာလေးမှောင်းနေတယ်မလားဆိုတော့မှောင်းနေတဲ့နေရာကိုကျွန်တော်တို့ဒီမှာ camera raw filter လေးရောက်လို့ရှိရင် share လေးနည်းနည်းဖွင့်ပြီ okay ပေါ့လင်းသွားလိမ့်မယ်အဲ့တော့မှမလင်းသေးရင်ကျွန်တော်တို့မှာ tools တွေရှိရလေ reduction လုပ်တဲ့ tools တွေရှိတယ်အဲ့တော့မှာ dodge tool ပေါ့ dodge tool ကပုံမှန်ရှိတဲ့ဒီမှောင်နေတဲ့နေရာတွေလင်းသွားအောင်လုပ်လို့ရတယ် dodge tool ယူပြီးတော့ဒီမှာ obviously sorry သူ့ရဲ့ exposure ကိုအများ100%ထားရင်တော့တအားကြီးလင်းသွားလိမ့်မယ်နည်းနည်းစီသွားခြင်းနဲ့ဆိုရင်တော့ဒီမှာနည်းနည်းလေးချပြီပေါ့နော်ဘာလို့မလဲဆိုတော့ဒီပုံပေါ်မှာပေါ့နော်နည်းနည်းလေးမှာလိုက်ပြီးတော့ပုတ်ပေးပါမယ်အဲ့တော့ keyboard မှာရှိတဲ့ gwin စ gwin ပိတ် key နဲ့ကျွန်တော်တို့ဒီ size ကိုအကြီးသေးလုပ်လို့ရပါတယ်ဆိုတော့ဒီနားလေးတစ်ချက်ပြန်နည်းနည်းဟိုနည်းနည်းဒီနဲ့ light တောက်လိုက်ဗျာဘာဖြစ်သွားလဲဆောင်းတော့ဒီမှာအောက်မှာမှိန်နေတဲ့နေရာတွေကမဲနေတဲ့နေရာတွေလင်းသွားပြီဖြစ်ပါတယ်โอเคเนาะအဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီမှာလည်းတခြား tutorial video လေးတွေတင်ပေးဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်โอเคနောက် video မှာပြန်ဆုံကြပါမယ်